me si pega me a chete pe wa kwe a chete pe lu ye ya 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 mo le mo cho me ain shit do fancy chocolate la pe lu chete ga go kau ga ye me si yau la me chete ga go pwe lu ye yin da lu de me ye da ga de le da ga de da ga ja dai nya nya ain ma ya de a chi pyan pe u sin da chit tu le ngam yo ni se le kan kau me ni ya le ကျနော်ရီကစစ်ဒီဘောင်ရှိတဲ့တက်တော့ဒီလိုတင်ပြဖြစ်စီရပင်ကမဝတ်လုံးယူမင်းမရှိနေသူဒီရဒီရခွဲအမစ်အမစ်သူဒီရဒီရခွဲအမစ်အလောဗ်ယူယောမဖြစ်တဲ့ဘရိုက်ဒေးတော့ငါတို့ယူငါသိရင်လည်းငါသိရင်လည်းယာယာမင်းနဲ့ဖုန်းဆက်တာချိန်မောင်းနေချက်ပေါင်းမပြောထားတဲ့နေမပြောင်းလဲချင်းမြဲချေသေးပါပဲငါသေးကိုွေးပါတယ်ဆောင်ရွက်ချေကိုွေးခဲ့ရေယာယာယာမင်းမနဲ့သက်တာနေမလို့ဖူးပါ ကျမတကယ်ကိုချီယူလာဝမ်းတော့ကြပါစေလက်ဆောင်သွားပါလေချီယူလို့ပြောကြပါစေမြင်တာလို့တဲ့မေးစကားတယ်လေတခါတခါကြားတိုင်းညညအိမ်မရသေးအချစ်ပြန်ပြီးဦးစင်သာချစ်သူလေးငါမျောနေသေးတဲ့ကံကောင်းမနေရလေဒီနေ့ကချစ်မေးလေးစီမဖြစ်တော့ဘဲသူကျနော်ရီကစစ်သူကမရှိတဲ့စက်တော့လေလို့တင်ပြဖြစ်စီရမယ်ကမဝတ်လုံးယူ ကျန်ပြီးဦးစင်သာချစ်သူလေးငါမျောနေသေးတဲ့ကံကောင်းမနေရလေဒီနေ့ကချစ်မေးလေးချင်မဖြစ်တော့ဘဲသူကျနော်ရီကစစ်သူကမရှိတဲ့စက်တော့လေဒီလိုတင်ပြဖြစ်စီရမယ်ငါမဝတ်လုံးယူမင်းမရှိနေသူဒီရဒီရခွဲအား